ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့မိုးဆိုးလက်ရေးသားတဲ့အလှကျရင်တော့မနှွေးကြဇရန်ပေါ်ဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်အာနာလူလိုက်ရင်ဇဏပြတာနည်းနည်းပါပါရှိမယ်ကိုဗစ်ကြောင့်လူတွေလည်းကြက်တဲနေတယ်တိတ်မရှင်းရပါဘူးအိုကေလုပ်မယ်အာနာလူတယ်သူတို့ထင်မထားတဲ့တန်းနဲ့ချီတဲ့လူအုပ်ကြီးတွေကလမ်းပေါ်တက်လာတယ်ကဘာကတိအောင်တဲလန့်အမျိုးမျိုးနဲ့ဆန္ဒပြတာကဘာကြော်သွားပါတယ်တယုံတွေရှိဆန္ဒပြတယ်ယူအန်ယုံရှိဆန္ဒပြတယ်အကျမ်းမဖတ်စည်းကမ်းတကြဆန္ဒပြတော့ကဘာကြီးကမနေနိုင်တော့ပါဘူးနှွေဦးတော်လန်ကြီးဟာသင်္ကန်းစာအစ်စ်ဖြစ်လာတယ်ဒီတော့ပြစ်တက်လာတယ်ရက်ဆက်လာတယ်ဖန်စီနှိပ်ဆက်လာတယ်လမ်းပေါ်လူတက်ပွဲတွေနဲ့ကလေးအမျိုးသမီးကိုဝန်တဲ့တက်ကြီးရွယ်ဦးတွေပါမကြံတက်တယ်ပြည်သူကိုအကြောက်တရားထက်ငြိမ်သွားမလားလုပ်ပါတယ်ပြည်သူကဒီလောက်လူမဆန်တဲ့ဟာတွေအုတ်ချုပ်တာမခံဘူးရရလက်နက်နဲ့ပြန်တော်လှန်ဖို့ပြင်လာပါတယ်လူငယ်တွေအตาလေးတော်တဲ့စစ်ပညာသွားတင်တယ်တောက်ယူးတွေမတိလိုက်ဘူးမျိုးပေါ်တွေမှာပြစ်တက်လိုက်ပြစ်တက်လို့ကောင်းတော့စီရီယန်သမားတွေဖမ်းမယ်လို့တယ်ပြေးကြရင်တချို့ကတိုးရရောက်တယ်ခုဆိုအားလုံးကစစ်ပညာတွေတင်ပြီးတဲ့အပြင်သူတို့မျိုးတွေပြန်လာတိုက်ပွဲဝင်ဖို့အသင့်ဖြစ်နေပြီပြည်သူကိုရရက်ဆက်ဆက်တက်ခဲ့တဲ့ကောင်းတွေဒိတ်တွေဘန်ဂါတွေနောက်ထဲဝင်ဘယ်အချိန်နဲ့တည်းကျွေးမလဲစောင့်နေရပြီတက်ထဲလေတီတာရီများတော့စိတ်ကြောက်စိတ်ကစင်ကလျား၆ချားပြီးအမိမ့်မဲနာခံရမလို့လို့စီရီယံမဲလုံးရမလို့လို့ယုံကြည်ချက်ကပြက်ကရက်ဖြစ်နေပြီမုတ်ဆိုးမတွေလည်းမုံရင်းကနေ့တိုင်းစားနေရပြီဒါတော့ဒီဒီမစသေးဘူးစတာနဲ့မင်းအောင်လိုင်းကြီးတနက်ပြောင်းကမင်းဘက်လှဲ့မှာအဲ့ဒီလိုအချိန်နေမှာဘသူနိုင်နေလဲတွေးကြည့်ပေါ့အာနာလူလူစစ်ကောင်စီလုံနိုင်တာလူတက်လူဖန်းတာပဲရှိတာတော့အခုသူတို့အလှက်ဖြစ်သွားပြီနောက်ဆိုဒလန်တွေနန်းစီရီယန်တွေဖွတ်တွေပြူစောထီးတွေပြန်ဖန်းထောင်ထဲပို့ရမယ်အလှက်ရောက်ပြီဝတ်ဆိုတာလဲပါတယ်အလှက်ကြရင်တော့မနှွေးကြနဲ့ပေါ့ရေးတော်ဘုံအောင်ရမည်ယုံမာရက်ဆက်အကျန်းဖတ်စေအုပ်စုမုတ်ချကြဆုံးရမည်